မြမထင်ကြီးကတရေတစေကြီးများကဲအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ငယ်စဉ်ဘဝမှာပါဇက်ရာဇဝင်ပုံမြင်နေတဲ့လူကြီးသူမတွေရဲ့ပြောဆိုမှုတွေကြောင့်တရေတစေတွေဆိုရင်မမြင်ဘူးပင်ပဲလို့ဖိတောင်းအောင်ကြောက်ခဲ့ကြဘူးပါလေအဲ့ဒါတွေကြောင့်မို့လို့ပဲတရေတစေအကြောင်းကိုလူကြီးမိဘတွေကပြောပြတာတို့တငယ်ချင်းတွေကပြောပြတာတို့ဆိုလို့ရှိရင်တချို့တွေဆိုရင်နောက်ဖေးအိမ်သာတော်တေးဆင်းမပေါက်ရအောင်ဖြစ်ကြတဲ့အထိပါပဲအဲ့တော့ဒီဗီဒီယိုမှာကျွန်တော်မိတ်ဆွေတို့ကိုကျွန်တော်အနေနဲ့ကျွန်တော်တို့ငယ်စဉ်ကတည်းကကြားပူးခဲ့ကြတဲ့မြမအထင်ကရတရေတစေအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီဗီဒီယိုကိုကြည့်နေတဲ့မိတ်ဆွေတို့တွေကတရေမကြောက်ဘူးတရေဆိုရင်လောကမကြောက်ဘူးဆိုတဲ့လူတွေအတွက်ဒီဗီဒီယိုကိုအဆုံးထိကြည့်ရလားဆိုတဲ့ challenge လေးကိုလည်းကျွန်တော်အနေနဲ့ခေါ်ချင်ပါတယ်အဲ့တော့ကျွန်တော်အခုပြောပြမယ်မြမအထင်ကရတရေတစေကြီးအကြောင်းကိုဆက်လိုက်ကြရအောင်ပါဟုတ်ကဲ့ပါကျွန်တော်ရဲ့ channel လေးကတော့မိတ်ဆွေတို့အတွက်စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဘူးသူတရပွဲအကြောင်းအရာတွေကိုအစင်မြဲမပြတ်တင်ဆက်ပေးနေတာပဲဖြစ်ပါတယ်အဲဒီတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြည့်နေကြတဲ့မိတ်ဆွေတို့က YouTube ကဆိုလို့ရှိရင် subscribe လုပ်ပေးသွားပါ Facebook ကဆိုလို့ရှိရင်လည်းကျွန်တော်ကို follow လေးလုပ်ပေးသွားပါမိတ်ဆွေတို့ရဲ့ support တခုကကျွန်တော်နောက်ထပ်တင်မဲ့ video တွေအတွက်အားဖြစ်စေမှာပဲဖြစ်ပါတယ်မိတ်ဆွေတို့ကမောင်မိုက်နေတဲ့အခုလိုမျိုးမီးပြတ်တဲ့ညမျိုးမှာအတန်တခုကြောင့်လန်နိုးလာတာပဲဖြစ်ဖြစ်မအိပ်သေးတဲ့တရေနိုးအချိန်ကြီးမှာဒီတန်ကလေတိုက်လို့လားဒါမှမဟုတ်အပြင်ကတစ်ကိုင်းတစ်ခုခုလှုပ်တဲ့အတန်လားဒါမှမဟုတ်အနောက်ဘေးမှာဟင်းချက်သမင်းညံတွေကိုလာစားတဲ့ကြောင်လေးတွေလားခွေးလေးတွေလားဒါမှမဟုတ်မိတ်ဆွေရဲ့အိမ်နာကိုတခိုးကတ်လာတာလားဒါမှမဟုတ်လူပေါင်းလောကမှာမရှိဘဲနဲ့သရေတစီနာနာဘာဝတွေကမိတ်ဆွေတို့အိမ်နာကိုရောက်နေတာလားစားလဖြစ်အမျိုးမျိုးတွေးမိခဲ့ကြဘူးမှာမှာအဲ့တော့နံပါတ်1အနေနဲ့ကတော့ခြေကလေးမတရေပဲဖြစ်ပါတယ်ဒီတရေကတော့အိမ်မှာနေတဲ့သူတွေမဟုတ်ပဲအဆောင်မှာနေတဲ့သူတွေကြုံတွေ့ရတတ်တဲ့တရေမျိုးပါအဲ့တော့ကျွန်တော်ရဲ့မိတ်ဆွေတို့ကအဆောင်မှာနေရင်အခန်းထဲမှာနေနေညာဘက်အိမ်နာသွားခြင်းတဲ့အခါမှာပေါ်တက်ကနေအောက်ထက်ဆင်းတာပဲဖြစ်ဖြစ်လေကားအဆင်းအပြုတွေမှာနောက်တနေရာရာမှာဒီခြေကလေးမတရေနဲ့ဘသူကရေဆက်မစုံနိုင်ဘူးလို့ပြောနိုင်ပါလေအဲ့တော့ဒီခြေကလေးမတရေကအများသောအားဖြင့်မိန်းကလေးအဆောင်တွေမှာရှိတတ်ကြပါတယ်။အဲ့တော့မိတ်ဆွေတို့အနေနဲ့ကျွန်တော်ရှေ့မှာပြောခဲ့သလိုမျိုးတေးဆင်းပေါက်တာပဲဖြစ်ဖြစ်လင်းရင်းထွက်ခံတာပဲဖြစ်ဖြစ်ဒေါင်းတောင်တနေရမှာဒီခြေကလေးမတရေနဲ့မိတ်ဆွေတို့ကရေဆက်ဆုံပြီဆိုလို့ရှိရင်တော့ဘေးကျွအောင်ပြေးဖို့ထက်သူ့လက်ကလွတ်အောင်ပြေးဖို့ဆိုတာကဖြောင်းဖြောင်းတန်တန်ပြေးလို့မရပါဘူး။ဖြောင်းဖြောင်းတန်တန်ပြေးလို့ရှိရင်တော့မိတ်ဆွေတို့နောက်ကိုသူကဘွားကနေဆိုလို့ရောက်လာမှာပါ။အဲ့တော့ခြေကလေးမတရေလက်ကနေလွတ်ပေါင်ပြေးဖို့ဆိုလို့ရှိရင်ကောက်ကောက်ကွေကွေပြေးမှပဲရမှာပါ။အဲ့ဒီတော့မိတ်ဆွေတို့နောက်ကိုသူ့အနေနဲ့လိုက်လာလို့မရတော့မှာပဲဖြစ်ပါတယ်။ကဲနံပါတ်1အနေနဲ့ကတော့ဖုံကြီးတရေပါ။ဒီမှာခရီးရန်ဘာသာတွေမှာဆိုလို့ရှိရင်လောကတိုင်ကျမ်းစာတွေနဲ့တခြားသောသူတို့ဘာသာရေးယူဆခြားသောအရာတွေနဲ့စကားတွေထဲမှာကြည်ဘူးခဲ့ကြမှာပါကျွန်တော်တို့မြန်မာနိုင်ငံမှာလည်းထိုနည်းတူဖျားစာတွေကထိရောက်ပေမဲ့အခုကျွန်တော်ပြောပြမယ့်ဖုံကြီးတရေအတွက်ဆိုရင်တော့တိတ်ပြီးတော့ထိရောက်ဖို့မပေါ်ပါဘူးဘာဖြစ်လို့လဲဆိုတော့ဒီဖုံကြီးတရေကလူဘဝတုန်းကဖုံကြီးဖြစ်ခဲ့တာဆိုတော့ဖျားစာတွေကိုမိတ်ဆွေတို့ထက်ကြည်ညက်အောင်ရွတ်ဖတ်ခဲ့မှုတဲ့သူပါအဲ့တော့ကျွန်တော်မိတ်ဆွေတို့အနေနဲ့ဩဃသားကိုတောင်စာအုပ်ကြည့်ပြီးတော့ရွတ်နေရတဲ့သူဆိုရင်တော့ခုကျွန်တော်ပြောပြနေတဲ့ဖုံကြီးတရေနဲ့စုံတွဲခဲ့လို့ရှိရင်အမင်းနိုးဆို့ထားတဲ့အားတွေအကုန်ထုတ်သုံးပြီးတော့ဖနှောက်နဲ့တင်မတသားတဲ့ကြောင်ပြေးဖို့အတွက်ပဲအကြံပြုလိုပါလေဗျကဲနောက်ထပ်တဦးနေနဲ့ကတော့တရေထဲမှာပေါ်ပူလာဖြစ်လွန်ပြီးတော့ဆယ်လီဖြစ်တိုင်းသိပြီးသည့်မဖဲဝါပဲဖြစ်ပါတယ်သူကတော့တင်းကြိုင်းတကာကိုပိုင်ဆိုင်တဲ့တထေးကတော်တရေလို့တောင်ပြောလို့ရပါတယ်အခုဒီဗီဒီယိုကိုကြည့်နေတဲ့မိတ်ဆွေတို့ကအခုချိန်ထိဒီဗီဒီယိုလေးကိုကြည့်နေရဆိုရင်တော့ကျွန်တော်ရဲ့ content လေးတွေကိုစိတ်ဝင်စားတယ်လို့ထင်မိပါတယ်။အဲဒီတော့ကျွန်တော်ရေးလို့ပေးခဲ့ဖို့အတွက်တောင်းဆိုပါရစေခင်ဗျ။အဲအဲ့ဒီတော့ဒီတထေးကတော်မဖဲဝါတရေကညအခါမှာတကောင်းရန်ကြော်မှခေါင်းကြီးကိုအလေးခံရွက်ပြီးတော့လန်းလာတက်တဲ့တရေတစ်မျိုးပါ။ဖဲဝါကဒီခေါင်းကြီးကိုရွက်လာပြီးတော့သူတတ်မှတ်ထားတဲ့မင်္ဂလာအိမ်တော်ရှေ့ကိုရောက်ရင်အခေါင်းကြီးကိုပစ်ချသွားတတ်ပါတယ်။အဲ့လိုမျိုးပစ်ချခံရတဲ့လူတဦးတယောက်ကဖျားနာပြီးတော့ခဏအတွင်းမှာပဲတည်ဆုံးတက်တယ်လို့လည်းပုံမြင်နေရသိရပါတယ်ဒါပေမဲ့မဖဲဝါအကြောင်းကိုပြပြဆုံဆုံသိကျင်နေဆိုရင်တော့ကျွန်တော်ဒီနေရာလေးမှာမဖဲဝါအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တိတိကျကျတင်ဆက်ထားတာလေးရှိပါတယ်အဲ့တော့တွားကြည့်လို့ရပါတယ်ကဲအဲ့တော့ဆက်လိုက်ရအောင်မဖဲဝါနဲ့ပတ်သက်ပြီးတော့ကဲဖြစ်ပျက်တစ်ခုကလည်းရှိခဲ့ဘူးလို့မိတ်ဆွေတို့ကိုမျှဝေပေးခြင်းပါတယ်တခါကခရင်ပြည်နယ်ကကြေးရွာတစ်ခုမှာပေါ့နော်ဖုံကြီးတစ်ပါးကိုမဖဲဝါကနေပြီးတော့ပတ်ပေးတယ်လို့လည်းသိရပါတယ်ဒါပေမဲ့အဲ့အိမ်မက်ထဲမှာကလေးသားလက်လက်ဆက်ဆက်ကိုစားကျင်နေဆိုပြီးတော့အိမ်မက်ပေးခဲ့တာပါဒီမှာဖုံကြီးအနေနဲ့သူ့ကိုပြန်ပြောလိုက်တာကနင်ကလေးသားကိုစားလို့မရဘူးခွေးသားကိုပဲစားလို့ရမယ်ခွေးသားကကလေးသားတက်ပို့ချို့တယ်ဆိုပြီးတော့မိတ်လိုက်တာပါအ
ဲ့တော့အဲ့ချိန်ကနေစပြီးတော့အဲ့ရွာတွေ့ရာလုံးကညာဘက်ရောက်လို့ရှိရင်သူတို့ရဲ့အိမ်ရှိတွေမှာပါလို့တလဲဆိုတော့အိမ်ရှိမှာဆိုင်းဘုတ်တစ်ခုကိုချိတ်ဆွဲထားပါတယ်ဒီမှာဒီဆိုင်းဘုတ်ထဲမှာကခလေးသားခါတယ်ခွေးသားချိုတယ်ဆိုပြီးတော့ပါဒါကတော့ပါဇက်ရာသဝင်ပဲလားတကယ်ဖြစ်ပျက်ပဲလားဆိုတာမသိပေမဲ့ကြော်ကြားသွားတဲ့အုံမြင်တစ်ပုတ်ပါဇက်ရာသဝင်တစ်ခုလိုပဲပြောရမှာပါအဲ့တော့နောက်တစ်ကောင်နဲ့ဆက်လိုက်ရအောင်နောက်တစ်ကောင်နေနေကတော့ချီစာဆုံးပါအဲကျွန်တော်တို့လူတွေကလူပေါင်လောကကကိစ္စဝဝတွေထက်ကိုပို့ပြီးတော့အာဆုံးတွေအောက်လန်းတွေမှော့ပညာတွေကိုစိတ်ဝင်စားတတ်ကြတဲ့လူမျိုးစားတွေပါပဲအဲ့တော့ဘာဖြစ်လာကြတယ်လဲဆိုလို့ရှိရင်တချို့သောသူတွေကမှော့ပညာကိုစိတ်ဝင်စားကြတဲ့အတွက်မှော့ပညာကိုလေ့လာသင်ယူကြတယ်မှော့ပညာနဲ့ပတ်သက်ပြီးတော့အခက်အခဲမျိုးမျိုးကိုကြော်ဖြတ်ပြီးတော့မှော့ဆရာတူဖြစ်လာကြကြတယ်စင်တွေကိုကြော်ဖြတ်နိုင်တဲ့သူတွေကသာမှော့ဆရာဖြစ်သွားတာဖြစ်ပြီးဒီခက်ခဲတဲ့မှော့ပညာစင်တွေကိုမကြော်ဖြတ်နိုင်ဘဲနဲ့ကြာဆုံးသွားတဲ့လူတွေကတော့ချီစားဆုံးဘဝကိုရောက်သွားတာပါပဲ။ကဲအဲ့တော့ဒီချီစားဆုံးကဘယ်လိုလဲဆိုတော့သူတို့အနေနဲ့နေဘက်မှာလူလိုပဲဟန်ဆောင်ပြီးတော့နေတတ်ကြပါလေ။ဟုတ်ကဲ့ပါဒီလိုမျိုးနေခါမှာတာမန်လူလိုနေထိုင်ကြတဲ့ချီစားဆုံးတွေကညဘက်ခါမှာတော့ခန္ဓာကိုယ်ကိုဆွန့်ခွာပြီးတော့ညစာဘူဖေးဖြစ်တဲ့ချီရင်းတွေကိုလိုက်ရှာပြီးတော့စားသုံးတတ်ကြပါလေ။အဲ့တော့ဒီမှာပါဇက်ရသဝင်နော်လူတွေပြောနေကြတဲ့အကြောင်းတခုကလည်းရှိပါလေဒီချီအဆုံးကသူ့ရဲ့ခန္ဓာကိုယ်ကိုပြန်လာတဲ့အချိန်မှာခန္ဓာကိုယ်ကိုပြန်ပြီးတော့ခေါင်းနဲ့ပြန်မဆက်နိုင်ခင်မှာတီယိုကင်မွန်းနဲ့သူ့ရဲ့ခန္ဓာကိုယ်ကိုတုတ်ထားလိုက်လို့ရှိရင်ချောပြီးတော့ပြန်မဆက်နိုင်ပဲနဲ့မနဲ့လင်းတဲ့ခါမှာတော့ချီအဆုံးရဲ့ဘဝကကိစ္စတုံးပြီးတော့နောက်ဘဝကကူးသွားပဲလို့လည်းပြောတတ်ကြပါလေနောက်တစ်ယောက်အနေနဲ့ကတော့တရေထဲမှာဆရာကြကြထားကြကြနဲ့ညံကောင်းနဲ့ဖုတ်တွေပါအဲ့ဒီတော့ဒီဖုတ်တရေတွေကဘာဖြစ်တယ်လဲဆိုတော့ဒီနာမကျဖြစ်နေတဲ့လူနာရဲ့ဘေးနားမှာအမြဲတမ်းနတ်စမတယောက်လိုမျိုးဂယူးတစ်ဆိုင်ကတ်နေပြီးတော့ဒီလူနာကအသက်တည်ဆုံးသွားတဲ့အချိန်မှာမိသားစုဝင်တွေမသိခင်မှာပဲဒီလူနာရဲ့ခန္ဓာကိုယ်တဲကိုဝင်ကိန်းအောင်ပြီးတော့ဟန်ဆောင်ပတ်ဆောင်နေတတ်ကြတာပါဒီမှာသူ့အနေနဲ့ဒီခန္ဓာကိုယ်တဲကိုရောက်သွားပြီဆိုလို့ရှိရင်တော့သူစားခြင်းသမျှအရာရာကိုမိသားစုဝင်တွေရှိကတောင်းစားပါတော့မယ်ဒီကနေပြီးတော့သူ့အနေနဲ့ဒီလိုတောင်းစားလို့မရတော့ဘူးဆိုရင်တော့အနားမှာရှိတဲ့ဒီမိသားစုဝင်တဲ့သွေးတွေကိုဆောက်ယူစားသုံးတတ်ကြတယ်လို့လည်းသိရပါတယ်။ကဲအဲ့တော့ဒီကျွန်တော်အခုပြောပြသွားတဲ့တရေတွေတွေကတရေကိုပို့ပြီးတော့ကြောက်တယ်လေ။ဒါမို့တရေဆိုတာကိုရောမိတ်ဆွေတို့အနေနဲ့ယုံကြည်သလား။တရေနဲ့ပတ်သက်ပြီးမမြင်ဘူးတာကဖင်တုံအောင်ကြောက်နေကြတဲ့လူတွေရှိတာမို့လို့အနေနဲ့မြမထင်ကြရတဆေကြီးများအကြောင်းကိုဒီဗီဒီယိုလေးမှာတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။အဲ့တော့နောက်ထပ်ဗီဒီယိုမှာလည်းအခုလိုပဲဘူသူတွေရပွဲအကြောင်းတွေနဲ့ကျွန်တော်ပြန်လာခဲ့ပါမယ်။မိတ်ဆွေတို့အတွက်ကျွန်တော်စောင့်မယ်ဖြစ်ပါတယ်။ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးသားဖို့မမေ့ပါနဲ့ခင်ဗျကျွန်တော်အနေနဲ့ဒီထက်ပိုပြီး quality ကောင်းတဲ့ video တွေကိုလည်းအများကြီးတင်ဆက်ပေးသွားပါဦးမယ်ကျွန်တော်ကိုစောင့်ကြည့်ပေးကြပါဦးခင်ဗျအဲဆိုလို့ရှိရင်တော့ subscribe လုပ်ပေးခဲ့ဖို့မမေ့ပါနဲ့ Facebook ကလူတွေဆိုရင်တော့ follow and like လေးလုပ်ပေးခဲ့ဖို့မမေ့ပါနဲ့လို့ပြောချင်ပါတယ်ခင်ဗျနောက်ထပ် video မှာပြန်လည်ဆုံတွေ့ကြပါမယ်